မင်္ဂလာပါကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားပြောတဲ့ခါမှာဒီ no နဲ့ not ရဲ့ကြွေးပြချနာပုံတွေကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ် So are you ready Let's goကျွန်တော်ကတော့ Study English Language ဆိုတဲ့ YouTube channel နဲ့ Facebook page ကနေအင်္ဂလိပ်ဘာသာစကားနဲ့ပတ်သက်တဲ့ဘူးသူအားတွေကိုအပတ်စဉ်မျှဝေပေးနေတဲ့အောက်ခံဖြစ်ပါတယ်ကျွန်တော်အခုဒီဗီဒီယိုမှာတော့အင်္ဂလိပ်စကားပြောတဲ့ခါမှာဒီ no နဲ့ not ရဲ့ကြွေးပြချနာမှုတွေကိုကျွန်တော်မျှပေးမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာလိုအဓိပ္ပာယ် no ဆိုတာလည်းမဟုတ်ဘူး not ဆိုတာလည်းမဟုတ်ဘူးလို့အဓိပ္ပာယ်ရပါတယ်ဒီစလုံးတစ်လုံးကမြန်မာလိုအဓိပ္ပာယ်အတူတူဖြစ်ပေမဲ့ကျွန်တော်တို့အင်္ဂလိပ်စကားပြောတဲ့ခါမှာအသုံးပြုပုံတွေကတော့လုံးဝကိုကြွေးပြချနာပါတယ်ကျွန်တော်ဒီ no ရော not ရောကကျွန်တော်တို့မဟုတ်ဘူးလို့အဓိပ္ပာယ်ရဖြစ်တဲ့အတွက်ကျွန်တော်တို့အငင်းစကားပြောတွေပြောချင်တဲ့ခါပဲတောင်းအောင်မှာဖြစ်ပါတယ်အရင်ဆုံးအနေနဲ့ဒီ no ရဲ့အသုံးပြုပုံတွေကိုကျွန်တော်ပြပေးချင်ပါတယ်ကျွန်တော်ဒီ no ကိုကျွန်တော်တို့ဟုတ်တယ်မဟုတ်ဘူးလို့ပြန်ဖြေရမယ့်မျိုးပုံစံတွေကိုပြန်ဖြေတဲ့ခါမှာကျွန်တော်တို့မဟုတ်ဘူးလို့ပြန်ဖြေချင်ရင်ကျွန်တော်ဒီ no ကိုသုံးပြီးတော့ပြောလို့ရပါတယ်ဥပမာကိုယ့်တကယ်ချင်းကကိုယ့်ကိုမင်းဒီညအပြင်သွားမလားလို့မေးတဲ့ခါမှာကိုကမသွားဘူးလို့ပြောချင်ရင်ကျွန်တော်တို့ဒီ no ကိုသုံးပြီးတော့ပြောလို့ရပါတယ် Are you going out tonight No Are you going out tonight No ဒီနေရာကိုကျွန်တော်တို့ not ကိုပြန်ဖြေလို့မရပါဘူးပြီးတော့နောက်ထပ်ဥပမာတစ်ခုကတခြားလူတယောက်ကကိုယ့်ကိုကိတ်မလို့ခြင်းလားလို့မေးတဲ့ခါမှာကိုကမလို့ခြင်းဘူးဆိုရင်ကျွန်တော်ဒီ no ကိုသုံးပြီးပြန်ဖြေလို့ရပါတယ် Would you like some cake No Would you like some cake No ကျွန်တော်ဒီနေရာကိုလည်း not ကိုသုံးပြီးတော့ပြန်ဖြေလို့မရပါဘူးပြီးတော့ no ကိုသုံးလို့ရတဲ့နောက်ထပ်တစ်နေရာတစ်ခုကတော့ကျွန်တော်တို့ a and the ဆိုတဲ့ article တွေမှာပါတဲ့ noun တွေရဲ့ရှေ့မှာကျွန်တော်တို့ no ကိုသုံးပြီးတော့ပြောလို့ရပါတယ်ဥပမာ there is no place to go there is no place to go သွားစရာနေရာမရှိဘူး I have no money to buy a new house I have no money to buy a new house အသစ်ဝယ်ဖို့ပိုက်ဆံမရှိဘူးဒီစကားကြောင်းတွေမှာကျွန်တော်တို့ a and the ဆိုတဲ့ article တွေမှာပါတဲ့ noun တွေရဲ့ရှေ့မှာကျွန်တော်တို့ no ကိုသုံးပြီးတော့ပြောတာဖြစ်ပါတယ်ပြီးတော့နောက်တစ်ပိုင်းအနေနဲ့ဒီ not ရဲ့အသုံးပြုပုံတွေကိုကျွန်တော်မျှပြမှာဖြစ်ပါတယ်ကျွန်တော်တို့ not ကို a and the ဆိုတဲ့ article တွေပါတဲ့ noun တွေရဲ့ရှေ့မှာသုံးပြီးတော့ပြောလို့ရပါတယ်ဥပမာ he is not a football player he is not a football player သူကဘောလုံးကစားသမားတစ်ယောက်မဟုတ်ဘူးပြီးတော့နောက်ထပ်ဥပမာစကားတစ်ခုက this is not the idea for you this is not the idea for you ဒီကမင်းတို့အကြံဉာဏ်မဟုတ်ဘူးဒီစကားတွေမှာကျွန်တော်တို့ not ကိုကျွန်တော်တို့ article ပါတဲ့ noun တွေရဲ့ရှေ့မှာသုံးထားတာဖြစ်ပါတယ်ပြီးတော့နောက်တစ်ချက်အနေနဲ့ကျွန်တော်တို့ not ကိုကရိယာစကားလုံးတွေကိုအငင်းအဖြစ်ပြောတဲ့အခါမှာကျွန်တော်ဒီ not ကိုသုံးပြီးပြောလို့ရပါတယ်ဥပမာ I don't like orange juice I don't like orange juice ကျွန်တော်လိမ်မပြီးဖြော်ရည်မကြိုက်ဘူးကျွန်တော်တို့ဒီစကားမှာ don't ကတော့ကျွန်တော်တို့ do not ရဲ့အတူကောစကားလုံးပုံစံဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီစကားမှာ not ကကျွန်တော်တို့ like ဆိုတဲ့ကြိုက်သည်ဆိုတဲ့ကရိယာစကားလုံးရဲ့အငင်းစကားလုံးအဖြစ်သုံးထားတာဖြစ်ပါတယ် I don't like orange juice I don't like orange juice ကျွန်တော်လိမ်မပြီးဖြော်ရည်မကြိုက်ဘူးပြီးတော့နောက်ထပ်ဥပမာတစ်ခုက he is not coming here today he is not coming here today သူဒီနေ့ဒီကိုမလာဘူးဒီစကားမှာကျွန်တော်တို့ not ကကျွန်တော်တို့ coming ဆိုတဲ့လာနေသည်ဆိုတဲ့ကရိယာစကားလုံးကိုအငင်းစကားလုံးအဖြစ်ပြောချင်တဲ့အခါမှာဒီ not ကိုသုံးထားတာဖြစ်ပါတယ်ကျွန်တော်တို့ဒီစကားတွေမှာ no ကိုသုံးပြီးတော့ပြောလို့မရပါဘူးပြီးတော့ not ကိုပိုင်ဆိုင်မှုတွေကိုအငင်းစာကြောင်းတွေနဲ့ပြောချင်တဲ့အခါမှာဒီ not ကိုသုံးပြီးတော့ပြောလို့ရပါတယ်ဥပမာ these are not my books these are not my books ဒါကျွန်တော်ရဲ့စာအုပ်တွေမဟုတ်ဘူး he is not your brother he is not your brother သူကမင်းရဲ့အကိုမဟုတ်ဘူးဒီစကားကြောင်းတွေမှာကျွန်တော်တို့ not ကိုပိုင်ဆိုင်မှုပြတဲ့စကားလုံးတွေဖြစ်တဲ့ my တို့ your တို့ကိုကျွန်တော်တို့အငင်းစာကြောင်းတွေနဲ့ပြောချင်တဲ့အခါမှာကျွန်တော်ဒီ not ကိုသုံးထားတာဖြစ်ပါတယ်ပြီးတော့နောက်ဆုံးချက်အနေနဲ့ကျွန်တော်တို့အဓိပ္ပာယ်တူပြီးတော့ no ရော not ရောနှမျိုးလုံးသုံးလို့ရတဲ့စကားပြောပုံစံတွေကိုညှပ်ပေးချင်ပါတယ်ဥပမာ I haven't got any money I haven't got any money ငါမှာပိုက်ဆံမရှိဘူးပြီးတော့နောက်ပုံစံတစ်ခုက I have got no money I have got no money ငါမှာပိုက်ဆံမရှိဘူးပထမစာကြောင်းမှာကျွန်တော်တို့ not ကိုကျွန်တော်တို့ have ဆိုတဲ့ကရိယာစကားလုံးရဲ့
အငင်းစကားလုံးအနေနဲ့သုံးချင်လို့မို့ကျွန်တော်တို့ not ကိုသုံးပြီးတော့ပြောထားတာဖြစ်ပါတယ်ပြီးတော့ဒုတိယစာကြောင်းမှာ money ဆိုတဲ့ noun စကားလုံးကိုအငင်းစကားလုံးအနေနဲ့ပြောချင်တဲ့အတွက်ကျွန်တော်ဒီ no ကိုသုံးပြီးတော့ပြောထားတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဒီစာကြောင်းတစ်ကြောင်းလုံးကတော့အတိတ်ပဲရတော့အတူတူပါပဲကျွန်တော်မှာပိုက်တယ်မရှိဘူးဆိုတဲ့အတိတ်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်မျှဝေပေးချင်တာတော့ဒီလောက်ပါပဲဒီဗီဒီယိုလေးကိုလေ့လာထားခြင်းအပြင်ကျွန်တော်တို့ no နဲ့ not ရဲ့သုံးပြီးပုံပြပြပုံတွေကိုရှင်းရှင်းလင်းလင်းသဘောပေါက်မယ်လို့ပြောလင်းပါတယ်ပြီးတော့ no နဲ့ not ရဲ့အသုံးပြုပုံတွေကိုပုံမှန်သဘောပေါက်သွားအောင်ဒီဗီဒီယိုရဲ့အဆုံးမှာကျွန်တော်လေ့ကျင့်ခန်းလေးတွေရေးပေးထားပါမယ်အဲ့ဒီလေ့ကျင့်ခန်းတွေရဲ့အဖြေကိုဒီဗီဒီယိုရဲ့အောက်က comment မှာရေးထားခဲ့ဖို့ကျွန်တော်အင်ဂျင်ပေးချင်ပါတယ် So see you in the next video bye bye